မင်္ဂလာနံနက်ခင်ပါရှင် MizzimaTV season စတင်ပါပြီ MizzimaTV season နေ့ကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ် မိခင်ပြောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေပေကြောင့် MizzimaTV ရုပ်သံ season နေ့ကိုရိုက်ပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါတယ်ရှင် နိုင်ငံတချို့ဟာဒီမိုကရေစီနဲ့လူ့အခွင့်အရေးကိုအကြောင်းပြပြီးတော့တခြားနိုင်ငံတွေရဲ့ပြည်တွင်းရင်းကိုဝင်ရောက်ဆက်ဖက်နေတယ်လို့ရုရှားနိုင်ငံမော်စကိုမြို့မှာကျင်းပတဲ့နိုင်ငံတကာလုံခြုံရေးညီလာခံမှာမြန်မာစစ်တပ်အကြီးအကဲဗိုလ်ချုပ်မှုကြီးမေအောင်နိုင်ငံကဗိုလ်သူတွေကပြောသွားခဲ့ပါတယ်။နိုင်ငံချို့တွင်တဲ့တစ်ဖက်သက်ဝါဒအဆွဲနဲ့မတူညီတဲ့နိုင်ငံရေးစနစ်နဲ့အတွဲခေါ
ပြင်ကျတာတွေးရှိရမှာဖြစ်ပါတယ်ဒီနေ့ချင်းကာလမှာဘူဂျာဆုံမှုလူမှုနဲ့တပတ်သက်အယူဝါဒများအခိုင်အမာဆန့်ကျင်ပြီးတရားမျှတာရေးကိုရှေ့ရှုဆောင်ရွက်ရညာစွာအရေးကြီးပါတယ် နိုင်ငံတကာအတိုင်းဝန်ကြားမှမြန်မာစစ်တပ်အပေါ်လက်နက်ရောင်းချမှုပိတ်ပင်ရေးတောင်းဆိုနေကြပြီးတော့အမေရိကန်ပြည်အောင်စုနဲ့အနောက်နိုင်ငံတချို့အရေးယူတန်းခတ်နေခြင်းမှာဗိုလ်ချုပ်ကြီးမေအောင်လိုင်ကတုံ့ပြန်ပြောဆိုသွားတာပါမြန်မာနိုင်ငံမှာစစ်တပ်ကအာဏာရယူထားတဲ့ပတ်သက်လို့လည်းပြီးခဲ့တဲ့ရွေးကောက်ပွဲမှာ NGDK ကခက်ခဲတွေကတော့မြန်မာနိုင်ငံတွင်းမှာလက်နက်ကိုင်ဗြိတိသ်ကာရီနဲ့တင်းမာမှုတွေတိုးလာနေတာဟာမြန်မာစစ်တပ်ကိုဆက်လက်နဲ့ပစ်စည်းတွေရောင်းချဖို့ရုရှားနိုင်ငံအတွက်အခွင့်အရေးပို့ပြီးတော့ရသွားစေလို့လို့ရှိနေတဲ့အကြောင်းပြောဆိုတာကိုဘန်ကောက်ပို့သတင်းစာမှာရေးသားထားပါတယ်ရုရှားကာကွယ်ရေးဝန်ကြီးဆာဂေးရှိုဂူကလည်းမြန်မာနိုင်ငံနဲ့စီးရေးဆက်ဆံမှုပို့ပြီးတော့ခိုင်မာအားကောင်းအောင်လုပ
Usang Comedy Dia, Poesy like the Jam, Yama Sidaga Topian Tabari. The Usang Comedy Nene Lu at the Muara, the good time at Biama Pipiro. I see Jima, the eye inside Nate, Long and Way accounted for Biro Sagan and Boot Adra. Long and Comedy go, Lu at the Low, Jinsen Poesy, Downwind Bida. The chat that I have Poesy in Nebuan Saveda, Japia, a seaman, Savage Chadrin Petalo. The Matin Dima, I see Jigo seeing his Adinae Saveda, we load on my Pidelu Popia Tabari. Yamanang and Marcia, now they be enough by long joint of Puerie. And in Myanmar, our colleagues on the country team there said today they remain deeply concerned over the Australia, my young name, Yaman Bidazu Regaro, Australia, Suya, Leshi Losan, Yabuago, Pitin, Wipan, Lightabiro, Tayden Sigans on the Boma, Deca, Yurari, and UGO, Suya Pit, Timapu, Bebo, Lura, Jampios, Unija, Ludin, Popia, Tavani.
မြန်မာနိုင်ငံမှာကျော်လာ20ရက်နေစစ်ဆေးချက်အရကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရတဲ့သူက409ယောက်ရှိသွားတဲ့အကြောင်းမြန်မာအားကစားနယ်ကျန်းမာရေးဝန်ကြီးဌာနရဲ့ကျော်လာ21ရက်နေနှစ်လည်2နာရီထုတ်ပြန်ကြေညာဖော်ပြထားပါတယ်။ပြီးခဲ့တဲ့စနေနေ့တုန်းကတော့ပိုးကူးခံရတဲ့သူက546ယောက်တိရှိခဲ့ပါတယ်။ဒါဟာဆက်အနာသိမှုနောက်ပိုင်းတစ်ရက်ထဲမှာပိုးကူးခံရသူအများဆုံးလည်းဖြစ်ပါတယ်။မနေ့ကထုတ်ပြန်ချက်အရပိုးကူးခံရသူက400ကျော်ထဲမှာချင်းပြည်နယ်ကအများဆုံးဖြစ်ပြီးတော့118ယောက်ရှိတာဖြစ်ပါတယ်။စကိုင်းတိုင်းမွန်ပြည်နယ်ရန်ကုန်တိုင်းမန္တလေးတိုင်းတင်းလာရီတိုင်းနဲ့ရှမ်းပြည်နယ်တို့မှာလည်းပိုးကူးလူနာတွေတွေ့ရတာဖြစ်ပြီးတော့သေဆုံးသူတွေကလည်းနေတိုင်းမလို့ရှိနေတာဖြစ်ပါတယ်။ဒီထိုးနှံပေးမယ်လူစုများတက်မဲ့၍မင်းစီမာတဲ့ view စနေကိုထုံးလင်းပေးနေပါလေ။အခုတော့မက်ခွာညိုတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါ။ပင်တဂိုစစ်ဌာနချုပ် FBI နဲ့တခြားအမေရိကန်ထောက်လှမ်းရေးဌာနတွေက UFO တွေအကြောင်းဘာတွေသိထားကြပါသလဲ။အာကာသထဲမှာပြန်တက်နေတဲ့အမျိုးမျိုးမသိယာဉ်တွေနဲ့ပတ်သက်ပြီးဒီသတင်းပတ်ထဲလွတ်တော်ကိုတင်သွင်းမဲ့အစီရင်ခံစာမှာအထူးသဖြင့်တော့အမေရိကန်ရဲ့ပြိုင်ဘက်နိုင်ငံတွေနဲ့ပတ်သက်တဲ့မေးခွန်းတွေလည်းအများအပြားထွက်ပေါ်လာနေတဲ့အကြောင်း Matt W ရဲ့သတင်းပေးပို့ချက်ကိုပြောပြပါမယ်ရှင်။ပကံများပြန်လို့ခေါ်နေကြတဲ့အာကာသယာဉ်ပြန် UFO တွေအကြောင်းအစီရင်ခံစာတစ်စောင်ဒီသတင်းပတ်ထဲအမေရိကန်လွတ်တော်ကိုတင်ပြဖို့ရှိပါတယ်။အာကာသထဲဘာမှမသိတဲ့အရာဝတ္ထုတွေထူးထူးခြားခြားရွေ့ရှားနေကြတာကိုအမေရိကန်ရေတပ်အာကာသလုံခြုံရေးစောင့်ကြည့်စစ်ဆေးတဲ့မှတ်တမ်းတွေမှာတွေ့ရပါတယ် UFO တွေနဲ့ပတ်သက်လို့2008ခုနှစ်မှာစတင်ခဲ့တဲ့ပင်တဂွန်စစ်ဌာနချုပ်ရဲ့စုံစမ်းစစ်ဆေးမှုကိုအခုအမေရိကန်စစ်ဖက်ထောက်လှမ်းရေးအရာရှိဟောင်း Louis Ellison တို့ကဦးဆောင်ခဲ့တာပါ These reports that were being taken by trained observers and some of American ရဲ့အဆင့်အမြင့်ဆုံးမိပညာကျွမ်းကျင်အကဲခတ်တွေသိမ်းယူထားတဲ့ဒီအစင်ကစားတွေမှာတွေ့ရတဲ့အရာတွေကတကယ်အစ်အမှန်တွေပါ။နောက်ပြီးအဲ့ဒီအရာတွေကကျွန်တော်တို့ထိန်းချုပ်ထားတဲ့အာကာသနယ်မြေအတွင်းမှာတွေ့ခဲ့ကြရတာဖြစ်ပြီးဘာတွေလဲဆိုတာကျွန်တော်တို့မသိခဲ့ကြပါဘူး။ဒီယင်ပြန်တွေဟာ American အတွက်အန်ဒီယာရှိမရှိဆိုတာဆုံးဖြတ်ချိန်တန်ပြီလို့နိုင်ငံရေးပါတီကြီးနှစ်ရစလုံးကလွှတ်တော်အမတ်တွေကပြောကြပါတယ်။အာကာသယာဉ်ကိုအမေရိကန်နိုင်ငံရဲ့ပြိုင်ဘက်ရန်သူတွေပိုင်သလားဆိုတာကိုဒီအစီရင်ခံစာမှာအဓိကဖော်ပြလိမ့်မယ်လို့မျှော်လင့်ရပါတယ်။ရုရှားဒါမှမဟုတ်တရုတ်နိုင်ငံကဒီအာကာသယာဉ်ကိုတီထွင်နိုင်တဲ့အထိနည်းပညာတွေတကယ်ပဲတိုးတက်ခဲ့သလားဆိုတာမျိုးပါတရုတ်နိုင်ငံဟာအခြေခံ jet engine နည်းပညာမှာအတော်ကြိုးစားနေရတာကျွန်တော်တို့သိပါတယ်။အစီအမံကာကွယ်နည်းပညာတွေလုံခြုံစစ်ချရဖို့တချို့လုပ်ငန်းတွေကိုမိခိုနေရတာပါ။ရုရှားရဲ့ကာကွယ်ရေးအသုံးစရိတ်ကလည်းအမေရိကန်ကာကွယ်ရေးအသုံးစရိတ်နဲ့စာရင်ဘာမှမပြောပါတော့ပါဘူး။လောလောဆယ်မှာအကန့်အသတ်နဲ့ထုတ်ပြန်ထားတဲ့သတင်းတွေအရအခုတွေ့နေရတဲ့အမည်မသိယဉ်ပြန်တွေဟာနိုင်ငံတစ်ခုခုရဲ့နည်းပညာတိုးတက်မှုရလတ်ဟုတ်မဟုတ်ဆိုတာကိုပြောဖို့စော်လွန်သေးတယ်လို့တချို့ကျွမ်းကျင်ပညာရှင်တွေကပြောကြပါတယ်။ Could be explanations that don't require great leap in technological capability မြန်မာနိုင်ငံစွန့်ဤပိုင်းမှာကြီးမားတဲ့တိုးတက်မှုအကြောင်းပြောစရာမလိုတဲ့ရှင်းလင်းချက်မျိုးတွေဖြစ်နိုင်ပါတယ်အခုဟာကကျွန်တော်တို့မျှော်လင့်မထားခဲ့ကြတဲ့အရင်ကတခါမှမမြင်ဘူးခဲ့ကြတဲ့အရာတစ်ခုပါတကယ်လို့ဒီရင်းမြန်ဟာတရုတ်ဒါမှမဟုတ်ရုရှားဒါမှမဟုတ်လဲတခြားနိုင်ငံတစ်ခုကဖြစ်ခဲ့တယ်ဆိုရင်လဲဒီကြတာတစ်ခုကတော့ကျွန်တော်တို့နိုင်ငံထောက်လှမ်းရေးဌာနတွေရဲ့မအောင်မြင်မှုပြက်ကွက်မှုတစ်ခုဆိုတာပါပဲဒီစီရင်ခံစာဟာနှစ်ပေါင်းများစွာတွင်ရထားတဲ့တသက်ထောက်ထားတွေကိုအခြေခံပြီး6လကြာရေးဆွဲခဲ့တာပါထောက်လှမ်းရေးအရာရှိတွေကတော့အခုထိအောင်ခိုင်မာတိကျတဲ့ကောက်ချက်တစ်ခုကိုပြောဖို့အစဉ်သင့်မဖြစ်သေးပါဘူးဒီရင်ပြန်တွေဟာပြင်ပကဘာကျူးတွေကလာတဲ့ဆိုတဲ့တသက်ထောက်ထားမရှိသလိုဒီချက်ကိုထုတ်ပယ်ထားတာမျိုးလည်းမရှိပါဘူးကာကွယ်ရေးဌာနဆိုင်ရာလေ့လာသုံးသပ်သူဘွန်ရန်နန်ကပ်ကတော့သိပ္ပံပညာရှင်တွေကြားမှာဒီအစီရင်ခံစာပါအချက်လက်တွေကိုကြဲကြဲပြန့်ပြန့်မျှဝေပေးနိုင်လိမ့်မယ်လို့မျှော်လင့်နေပါတယ်။တရုတ်နိုင်ငံမှာ UFO တွေအကြောင်းလေ့လာနေတဲ့အစီအစဉ်တရားရှိကြောင်းမကြသေးခင်က South China Morning Post ပါဆောင်းပါးမှာအမေရိကန်ကိုအဲ့ဒီလေရင်ပြန်တွေရဲ့မူလစစ်မြစ်ဖြစ်နိုင်ခြေရှိတယ်လို့သူတေသီတဦးကပြောဆိုထားပါတယ်ရှင်။ကျွန်တော်ရင်းငယ်ချင်း Global Net ချောင်းဆိုးနေတဲ့နှာချင်းမျိုးတွေကိုကြည့်လိုက်ကြအောင်စင်တီနာချီရိုမီလိုစင်နဲ့နှာခေါင်းနဲ့ပတ်သက်ကောင်းစစ်ကွေးနဲ့ခေါင်းပါစင်တော့ဟတ်ချိုတဲ့နဲ့တော့ချ
ောင်းဆုံးတာခြေတဲ့အခါလက်ဖဝါးနဲ့မအုပ်ပဲလက်မောင်းဒါမှမဟုတ်တောင်စစ်ကွေးနဲ့အုပ်ဖို့တတိယပါမင်းကြီးမတဲ့ view စင်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေရပါအခုတစ်ခါမှာတော့နိုင်ငံတကာသတင်းစာမတစ်ပုဒ်ကိုဆက်ပြီးတော့တင်ဆက်ပေးကြပါရစေတရုတ်နိုင်ငံပြီးရင်အင်ဒိုနီးရှားနိုင်ငံဟာကမ္ဘာမှာပင်လယ်ပြင်ညဉ့်ဉန်းစင်မှုဒုတိယအများဆုံးနိုင်ငံအဖြစ်သတင်းချခဲ့ပြီးတဲ့နောက်မှာ OB Sabrina နဲ့ Nobita Dan တို့ကပလတ်စတစ်အမိုက်တွေနဲ့လမ်းခင်းတုံးလုပ်တဲ့ Rebrick ဆိုတဲ့လုပ်ငန်းကိုစပြီးအကောင့်ထဲပေါက်ခဲ့တာပါ Kenapa re Bricks memilih bahan ဆောက်လုပ်ရေးပစ္စည်းတွေအများကြီးလူတွေသုံးနေတာကိုတွေ့ရပါတယ်တကယ်လို့သူတို့က Rebrick ကိုသုံးမယ်ဆိုရင် Plastic အမိုက်တွေကို Recycle ပို့ပြီးတော့လုပ်နိုင်မှာကြောင့်ပါလို့ပြောခဲ့တာပါလွန်ခဲ့တဲ့နှစ်နှစ်ကလုပ်ငန်းစတင်တုန်းကတော့ဂျကာတာမြို့တော်အတွင်းကစားသောက်ဆိုင်တန်းတွေကိုသွားပြီးစွန့်ပစ်ပလတ်စတစ်အမိုက်တွေကောက်ခဲ့ချရပြီးမဲ့အခုတော့လူမှုကွန်ရက်မီဒီယာကနေလှုံ့ဆော်စည်းရုံးမှုနဲ့လူသိများလာပြီးနိုင်ငံတော်ကနေပလတ်စတစ်အမိုက်တွေလာလှူကြပါတယ်ဂျပန်ဒမစ်တောင်းလာလူနေ့စဉ်နေ့တိုင်းပလတ်စတစ်အမိုက်ကီလို50လောက်ရနေပြီးအလုံးကအမျိုးအစားခွဲခြားပြီးတန့်စင်ပြီးဖြစ်ပါတယ်ဒါကိုကြည့်ရင်အမိုက်တွေကိုပြန်အသုံးချဖို့လူတွေဘလောက်စိတ်အားထက်သန်နေတယ်လဲဆိုတာကိုပြသနေတာပါလို့ Nobita Tan ပြောခဲ့တာပါပလတ်စတစ်အမိုက်တွေကိုနှုတ်နှုတ်ဆင်းပြီးဘီးလက်မြင်းတင်းနဲ့ရောပါတယ်အဲ့ဒီနောက်လန်းခင်းတုံးတွေအဖြစ်ပုံသွင်းတာပါရိုးရိုးအုတ်ခင်းနဲ့တူပေမဲ့လည်းခွဲကြည့်ရင်တော့အထက်မှာပလတ်စတစ်ပြားတွေပါနေတာကိုတွေ့ရမှာပါGolnya karena kita လောလောဆယ်မှာတော့ဂျကာတာမှာပဲရောင်းနေပါသေးတယ်။တခြားဒေသတွေမှာပါ Rebrick ကိုဖွင့်နိုင်ဖို့မှန်းထားပြီးလူချက်ဖွင့်လည်နိုင်မယ်ဆိုရင်တော့ plastic အမိုက်တွေကိုပို့ပြီးတော့ recycle လုပ်နိုင်မှာပါလို့ပြောခဲ့တာပါ။အခုချိန်ထိ plastic အမိုက်တွေနဲ့လုပ်တဲ့လမ်းခင်းဒုံပေါင်းတသိန်းကျော်ထုတ်လုပ်ပြီးဖြစ်ပါတယ်။ဒါဟာဆိုရင်စွန့်ပစ် plastic 4 တန်လောက်ရှိတယ်လို့လည်းလုပ်ငန်းရှင်အမျိုးသမီးနှစ်ဦးကပြောပါတယ်။အင်ဒိုနီးရှားမှာပလတ်စတစ်အမိုက်နဲ့ပန်းအိုးတွေထီးနဲ့ပိုက်ဆံအိတ်လိုပစ္စည်းတွေလောက်ကျသူတွေလည်းရှိပါတယ်။ဒါပေမဲ့ Rebrick ကိုတီထောင်သူနှစ်ဦးကတော့ဈေးကွက်ခိုင်ခိုင်မာမာရမယ်ပစ္စည်းမျိုးဖြစ်တဲ့လမ်းခင်းတုံးတွေလုပ်ဖို့ကြိုးစားခဲ့ကြတာပါ။Rebrick ကစွန့်ထွင်မှုတွေမကပါဘူးတဲ့ရှိပြီးသားထုတ်ကုန်တွေအတွက်စင်ခေါ်ချက်လည်းဖြစ်လာပါတယ်ပလတ်စတစ်ပြားဆိုတော့တမယိုးချလန်ခင်းပြားတွေထက်လည်းပိုပြီးတော့ဈေးသက်သာပါတယ်လို့ပြောခဲ့တာပါလက်ရှိဝန်တန်းလေးဦးနဲ့လဲပတ်နေတဲ့ Rebrick လုပ်ငန်းကိုတိုးချဲ့နိုင်ဖို့လဲတီထောင်သူနှစ်ဦးကမျှော်လင့်ထားပြီးဖက်ဆက်လုပ်ကိုင်နိုင်ရေးအတွက်လုပ်ငန်းကြီးတစ်ခုနဲ့လဲဆွေးနွေးနေကြပါတယ်ရှင်VOA American တိုင်းရဲ့ရုပ်သံနဲ့ရေဒီယိုထုတ်လွှင့်မှုတွေကိုနိုင်စင် American ပြည်အောင်စု Washington မြို့တော်ကနေဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေပါတယ်။ဂျိုရုဖန်ယူမှုနဲ့ line to meter တို့အပြင်ကျမတို့ VOA မြန်မာပိုင်း internet စာမျက်နှာဖြစ်တဲ့ bamis.voanews.com မှာလည်းကြည့်ရှုနားဆင်နိုင်ပါတယ်။ VOA မြန်မာ internet စာမျက်နှာကိုဝင်ကြည့်လို့မရရင်တော့တခြားနောက်နည်းလမ်းတွေနဲ့လည်းဝင်ကြည့်လို့ရပါတယ်။အဲ့ဒီနောက်ထပ်နည်းလမ်းတွေကိုရဖို့ဆိုရင် siphon link bit.ly/36fapfe နဲ့ nlink ဖြစ်တဲ့ nlink.com/download ဆိုတဲ့ web link စာတွေမှာ application ရယူနိုင်ပါတယ်နော် VOA American တန်ရဲ့ရုပ်သံနဲ့ radio ထုတ်လွှင့်ချက်တွေကိုမြန်မာပြည်သူတွေစီအရောက်ပို့ပေးနိုင်မှုအစဉ်မြဲကြိုးပမ်းနေပါတယ်ရှင်အခုဆက်ပြီးတော့နောက်ဆုံးရငွေလင်းလုံးရွှေစင်းနဲ့စက်သုံးစင်းလုံးတွေကိုပြောပြပေးချင်ပါသေး။ဂျူလိုင်24ရက်နေ့နောက်ဆုံးရဗဟိုဘဏ်ငွေလင်းလုံးဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1590ကျပ်ဖြစ်ပါသေး။ရန်ကုန်မြို့ပြပငွေလဲကောင်တာမှာတော့မနေ့ကညနေခင်းမှာဒေါ်လာကို1630ကျပ်ကနေ1615ကျပ်စီထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကတော့ဒေါ်လာကိုမြန်မာကျပ်ငွေ1620ကျပ်ကနေ1625ကျပ်ထိရှိခဲ့ပါသေး။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို15,600-8,500ကျပ်ရှိပါသေးစက်သုံးစီဈေးတွေကတော့ Octane 92 1L ကို1020ကျပ်နဲ့ Octane 95 1L ကို1040ကျပ်ဈေးဖြစ်ပါသေးဒီဈေး 1L ကတော့1000ကျပ်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါသေးရှင်မင်းစီမတ်တက် VOA စီနေကတော့ဒီလောက်ပါပဲရှင်MizzimaTV American တန်ရဲ့တင်ဆက်မှုတွေကိုရုပ်မြင်သံကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်က Mizzima စာမျက်နှာဖြစ်တဲ့ MizzimaTV စာမျက်နှာနဲ့ Mizzima Facebook လူမှုကွန်ရက်ပေါ်မှာလည်းရှုစားနိုင်ပါတယ်။ MizzimaTV စီးရီးကိုကြည့်ရှုခဲ့တဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်။
အားလုံးတို့မင်္ဂလာရှိနေတဲ့ဖြစ်ကြပါစေရှင်။